Narudi Gini, Natown Seguni, Pipori Lana Setongye, Ingani, Manly Mutromi Miasofia, Aumingla, the Mayo Nima, Natsangaji Miao, Udani Nayuli Gini, the Alusa Kanye, Dini Lia Miao Nipibare, Narudi Gini, Shuma Bomia, Megamata, Ayungaro, a Yuzu, a Boma, Pongloan, Nidia. จตามยาเยอตวินตันนังอสิญญุปายุงโกชุญญิญยะมาวามายะมาวาเนาะเออเราจะเราดูดีอสิญอายุมยะเนาะดีอสิญอายุมยะฮะเดยูลูดารุเยยูเปกขันธาเยอนิทาอตวินาสิเนเดตบาวะเตยาริโกญียะเนี่ยเรตุเรอสิญญุปายุงเนมาเด อปาริเยอะยองอสิญญะบาระเนาะดาริโบมาพุ่งทาเดอะยีลัวกูขอไล่ตาเนตะเปยเนี่ยดีลูดีสอดทาเดขันนากูวาลาหรือสุรากูเมวันทรินีญญะยาเดเอลูญญะยาโรมิมิเยยุเปกขันธานอิอะฉีนิอะมั่นกูตะโบปอกนาเลบาระเนาะ ไอ้ยูเอเจเนติกรรมฐานเตียะกูปอเมียอัธุตตาวะเออดิกรรมฐานเตียะเมียปอเมียอัธุนี่เดสุราหาสิกขอเรนันทกุเลลิจิญปิวาเดเนาะคิวเปกขันธาจีกูเลลิจิญปิยาวาเดเอลูนายุนปากูลิจิญนี่เดลิจิญกานี่จนเราลุ่มนี่จาอีเวเจกะติถาวิดาอไตจนเราเยยูเปกขันธาจีหา อำมาอไตติโลตะเกยชิมีโตญาเลเวสิทธิ์สุโลสิกะเนาะเงเดนตองจีกะลีบัวริกะมัลลาติลาราริกะทียูเบคขันนาจีหางักกูงักขันนาเนาะสิกะแลงาสิกงาติยางามญินาเนนิเกจายาราเดเอลูนิเกจาเดอะตั่วเอริงาอซวยเนาะลวมูนีโล ทุกขะสิญญ์อมุญญ์เนี่ยยินสั่งยายาเนาะที่ตะโบกูน้าแลอ๋อพระศีลงามติริจาจาชิมปญาနိုင်น่ะอัจฉาๆลูปัญญาชิมยากะบลูเวบวรเนี่ยปัตติเตอะจองกูชิมปญาโตญาเลยเวอดิกะตะภาวะเตยาริโหยกอ๋อชิมปญาနိုင်ญ์ไม่สิรบวรเนี่ยปัตติเตอะเดวีริ อปอยันดาลิยสินดาနိုင်ญาสินญ์နိုင်ญาอตวินจาจาตบาวะอิอฉีอณีหูติลาหูจารอยุคจองเลติยาเมนันจองเลติยาเมนันสุเรสิกมาปุกะวินยอกนี้อสวยฤษีเลสุราหูเลเวติยาเมเนาะเอลุติลามาดิสิกะหอรี ลวมมูชุบไก่นี่เด้งางาลุซวยนี่เด้อซวยเยชุบไก่หมู่มีมีโกไรขันอยู่เนี่ยเด้สุเรอเดิบเป้ปอกยอกติเมียนละมาบาเด้เอริลุติเมียนผู้อตวยกูอลนจูซายาบาเด้เนาะติละเมียนละนาเลละเด้คาจาดิอซวยเปี่ยวอองดิซวยฤเก้งกว่าตั้วดิต่ายอองจนเรา จุฬาญาอัธุยะเมอะกุลุเตยามะปอมะอัธุเตสุราหาอะกุเปียวนี่เดงาอซวยอัตตะติฐิอุปาระมะเปไหนเผ่าไหนผู้อะตวยเตจุฬาอัธุจาระบาเนี่ยเอราหาจนเราดีตนามาตาลิเนี่ยเปียเปียตาลาไปไม่ชาชาลูรุติไหนนาเลไหนอ๋อพระศีลงาพอปะ หอจาเกราหอจาเกเรอาจารย์ยามมามิมิรุอกุนี้นี่เรปิสุปันบวะดิบวะดิลูลูเมียผิดลายาจินอิอาจารย์ยิงกาบาจองสุราหูเลยเวเปียวปะบาเรนาวิรดิลูบวะดิตะบวะปิตะบวะเสร็จเลยปิรอชินตานนี่เร บัวอัศเสตตันตรายะอาจารย์หมู่เลยเวရှင်းပြပါတယ်တိအကြောင်းအရာတွေကိုတိအောင်နားလည်အောင်ရှင်းပြနိုင်တယ်ဆိုရဲ့ပညာများဟာ
ဘယ်မှမှမရှိပါဘူးဒီဒေသနာမှာပဲရှိပါတယ်ဒီဒေသနာကဒီလိုရှင်းပြနေတယ်ဆိုတဲ့အကြောင်းအရာမှာတဲ့ထူးခြားတဲ့အချက်ကိုသိရမယ်အခြားခြားဒေသနာများဟောကြားထားတဲ့ဟာကဒီလူဆိုသောလူသားเนาะဒီလူဘဝကိုရတယ်ဆိုတာဖန်ဆင်းရှင်ဣသရနိမာနခေါ်တဲ့ပုဂ္ဂိုလ်ကြီးများဘုရားရှင်များကဖန်ဆင်းလို့เนาะဘုရားရှင်ကဖန်ဆင်းလို့လူရဲ့လူဖြစ်လာတာပါလို့ဒီသူတို့သိထားမှတ်ထားတဲ့အတိုင်းပြန်လဲပြီးတော့သင်ကြားပေးကြအဲ့ဒီလူသင်ယူမှုကိုခံယူရတဲ့လူတွေကငငယ်လေးတွေကဒီအတန်ကိုကြားဒီဒိဝေရီကိုထပ်တလဲလဲနာရတော့ဒီအစွဲစွဲသွားတယ်နော်ပါစွဲတော့လူဆိုတာဟာဖန်သင်ရှင်ဖန်သင်ထားလူလူဖြစ်တာလို့စွဲနေနော်ကျွန်တော်တို့ကအဲ့ဒီလိုမပြောပါဘူးဘုရားရှင်ကဟောဒီလူလူဖြစ်လာအောင်လုပ်နေတဲ့တဘာဝစွမ်းအားဟာတဲ့တခြားတဘာကလာတာမဟုတ်မိမိတန်တန်မှာကိန်းဝတ်တည်နေတဲ့ဇွမ်းအားရှိတယ်အဲ့ဒီဇွမ်းအားကံဇွမ်းအားခေါ်တယ်နော်အဲ့ဒီကံဇွမ်းအားရဲ့အကြောင်းအရာကိုသိအောင်နားလည်အောင်မိမိပညာနဲ့မိမိဆင်ញံပါတဲ့ဟုတ်ကဲ့လားယုံပါလို့မခိုင်းပါဘူးနော်ဘာနဲ့ဆင်ញံပါလဲမိမိပညာနဲ့မိမိဆင်ញံပါအဲ့ဒီမှာတဲ့ဒီဘာသင်ရှင်ကဒီပန်းသင်းနေလူယုံကြည်ထားကြတဲ့ပုဂ္ဂိုလ်တွေဟာလူတွေလည်းပဲပန်းသင်းခြင်းပန်းသင်းထားတာတရိစ္ဆာန်တတ္တဝါတွေလည်းပန်းသင်းခြင်းကပန်းသင်းထားတာဒီလိုပဲပြောဆိုပြီးတော့ဆုံးမထားတော့ဒီအယူကိုပဲလက်ကင်ထားကြတာကျွန်တော်တို့ဒေသနာကဟောဒီပန်းသင်းရှင်နေတဲ့ပန်းသင်းမှုတွေဟာမရှိဘူးတဲ့နော်တဘာဝတရားများကသာလျှင်ဒီခန္ဓာ၅ပါးကိုဖန်သင်းတယ်လို့ခေါ်တိဆောက်ပေးတာဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုဒီခန္ဓာ၅ပါးဖြစ်ပေါ်လာစေသောအကြောင်းရင်းရှိတယ်တဲ့နော်အဲ့ဒီဖြစ်ပေါ်လာတဲ့အကြောင်းရင်းကိုတခြားသူကတော့မသိဘူးဘယ်သူမှသိတာတော့သမ္မာသမ္ဗုဒ္ဓမှာသိတာတဲ့အဲ့ဒီအကြောင်းအရာလေးဟာဒေသနာမှာပါတဲ့စကားကိုပြန်ပြီးတော့ကြည့်ရင်ဟောဒီသမ္မာသမ္ဗုဒ္ဓဟောကြားတဲ့တရားတော်တွေကိုအမြင့်ဆုံးဉာဏ်ပညာအကြီးဆုံးသိနာလေတဲ့ဘုရားရှင်ရဲ့တပည့်တော်ကเนาะဧကတော်ကเนาะအဲ့ဒါဟာရှင်သာရိပုတ္တရာမထေရကြီးเนาะရှင်သာရိပုတ္တရာမထေရရဲ့အလောင်းเนาะသူကတရားရှင်ရှာနေတာတရားရှာပြီးတော့နေတဲ့အခါတော့ထွက်ပြီးတော့တရားရှာနေတဲ့အချိန်ခါမှာမြတ်စွာဘုရားဤပထမဦးဆုံး၅ဦးသောတပည့်ပြင်ဆွဲကြီး၅ပါးထိုပြင်ဆွဲကြီး၅ပါးတွေကအငယ်ဆုံးမထေရအရှင်အတ္တိမထေရနော်ရှင်အတ္တိမထေရမင်းရဲ့စောစောဆန်းကန်ကြွားပြီးတော့ဒီကကြွားရဲမှာကြွားနေတာဟုတ်ရှင်သာရိပုတ္တရာအလောင်းကမြင်တယ်မြင်တော့ဩဒီပုဂ္ဂိုလ်ရဲ့အိန္ဒိယဟာအလွန်လည်းပဲကြီးလင်းတယ်အလွန်လည်းပဲခိုင်မာတယ်နော်ပုဂ္ဂိုလ်သူတော်ဘာလို့နဲ့မတူခြားနာပါတယ်အဲ့တော့သူ့မှာတရားသူများရှိမှာပဲဆိုပြီးတော့ရှင်သာရိပုတ္တရာအလောင်းကနေပြီးတော့ဆုံးဖုံးပြီးတော့ရှင်အတ္တိမထေနာသွားပြီးတော့လျှောက်ထားတယ်ပဲလူတရားသူများရတယ်ဒီလိုမေးတော့အခုတုတ်ကိုယ်တိုင်ကဒီဆရာဖျားဟောကြားလို့ဒီတရားများရတာအခုမှတရားများရကားလာရှိသေးတော့ပိုင်ပိုင်နိုင်နိုင်တည်တည်ချာချာမသိဘူးသိတဲ့လောက်နည်းနည်းပါးပါးပဲဆိုအဲ့တော့အရှင်မြတ်သိတဲ့လောက်ပဲအမိန်ရှိပါအဲ့တော့ရှင်အတ္တိမထေရပြန်ပြောတယ်အဲ့ဒီပြန်ပြောတဲ့စကားစဉ်လေးကတော့ဟောဒီအခုမိမိမှာရှိနေတဲ့ခန္ဓာ၅ပါးယုတ်တရားနဲ့နံတရားနှစ်ပါးဓမ္မဓာတုခေါ်တဲ့ဓာတ်စုဝေကြီးနော်ဓာတ်စုဝေကြီးပါတယ်ယုတ်ဓာတ်နံဓာတုဤအစုအဝေးဟုတ်ကဲ့အဲ့ဒီယုတ်ဓာတ်နံဓာတ်အစုဝေးဆိုတာဟာတဲ့
အခြေခံကြတော့အကြောင်းရင်းများရှိလို့ဟောဒီအစုဝေဒီယပေါ်ထွန်းလာတာတဲ့နော်ယုံနာနှစ်ပါးထင်ရှားပေါ်လာတာဘာဖြစ်လို့လဲနော်အကြောင်းရင်းရှိလို့တဲ့နော်အဲ့ဒါလေးကိုဘုရားရှင်ဟောတဲ့စကားကိုပါဠိလိုပြန်ပြောတော့ယေဓမ္မာဟိတုပပဝါတဲ့နော်အဲ့ဒီယေဓမ္မာဆိုတာဘာလဲနော်ယုံနာနှစ်ပါးခန္ဓာငါးပါးတို့သည်ဟေတုအကြောင်းရင်းရှိသောသဘောတဘာဝရှိလို့ဘာဘာဝဖြစ်ပေါ်လာကြတာတဲ့နော်ယေဓမ္မာဟေတုဘာဘာဝတေတံဟေတုံတထာဂတောအာဟအေအဲ့ဒီအကြောင်းအရာကိုအခြေခံဖြစ်သောအကြောင်းတရားကိုတထာဂတောဆိုတာမြတ်မလူဖျားလူပြန်နာပါဠိစကားအရင်အစိကပါတယ်ဆိုဒီလမ်းပေါ်မှာရောက်ခဲ့ပြီးတော့ပုဂ္ဂိုလ်တဲ့တထာဂတဆိုပါတယ်နော်ဒီလမ်းပေါ်မှာရောက်ခဲ့ပြီးတာပုဂ္ဂိုလ်ဆိုပါသူကိုယ်တိုင်တည်ပြီးတာပုဂ္ဂိုလ်တဲ့အဲ့ဒီတထာဂတဆိုတဲ့သမ္မာသမ္ဗုဒ္ဓကပြောတာပါတဲ့နော်ယေဓမ္မာဟေတုပပဝတေတံဟေတုံတထာဂတောအာဟာတဲ့နော်တေတင်စာယောနိရောဓောနော်တေတင်စာယောနိရောဓောအဲ့ဒီလူဘဝတည်နေတဲ့အကြောင်းရင်းများဤချုပ်ငိမ့်တဲ့သဘောတေတင်စာယောနိရောဓောနော်အဲ့တော့ဒီခန္ဓာငါးပါးတွေဖြစ်လာတာလေဘာဖြစ်လို့အကြောင်းရှိတယ်နော်အဲ့ဒီအကြောင်းတရားတွေကိုဒီတမ္မာတမ္ဗုဒ္ဓကဖော်ပြတယ်အကြောင်းတရားတွေကိုဖော်ပြယုံနုံကောက်ထူအကြောင်းတရားတို့ဤချုပ်ငြိမ်ခြင်းသဘောကိုလည်းပဲဖော်ပြတယ်ဟောကြားတယ်နော်ဒီသင်္စာယောနိရောဓောဧဝံဝါရီမဟာတမနောတဲ့နော်ဒီဝါဒဒီတဘာဝကိုသိရှိနားလည်ထားတဲ့မဟာတမနာမဟာတမနာဆိုတာကြီးမြတ်တော်မူသောယဟန်ကြီးတဲ့နော်အဲ့ဒီဟာကရှင်အတ္တဇိမတိကရှင်သာရိပုတ္တရာကိုဟောပြအဲ့ဒီဂါထာလေးရနော်အဲ့ဒီအခုရွတ်တဲ့အတိုင်းပဲယေဓမ္မာဟေတုပပဝတေတံဟေတုံတထာဂတောအာဟတေတင်စာယောနိရောဓောဧဝံဝါရီမဟာတမနောတဲ့အဲ့ဒီဟာကြားလို့ရှင်သာရိပုတ္တရာအလောင်းကဒီအချိန်လေးမှာပဲသောတပတိမေရတယ်နော်အဲ့ဒီသဘောလေးကဘာပြောတာရောငါဆိုတဲ့အစွဲဟုတ်ကဲ့လားပုဂ္ဂိုလ်သူငါဆိုတဲ့အစွဲကြီးဟာအဲ့ဒီအကြောင်းအရာလေးကြားလိုက်တာနဲ့အကုန်လုံးကျွတ်လို့သွားတယ်ပြောက်ကွယ်သွားတယ်ငါအစွဲပြောက်သွားတယ်ဒါကြောင့်မလို့ဘာဖြစ်သွားတော့သောတာပန်ပုဂ္ဂိုလ်ဖြစ်တယ်တဲ့နော်အဲ့လောက်ထိအောင်ပညာဉာဏ်လည်းကြီးရယ်တဘောတဘာဝလည်းပေါက်ရောက်ဟုတ်လားဘယ်လိုပေါက်ရောက်တာရောပုဂ္ဂိုလ်တွေသူတွေငါတွေလို့ဆိုရဲအစွဲကြီးဟာပုဂ္ဂိုလ်လို့စွဲနေတာတကယ်တော့ပါတယ်နော်ဓမ္မဓာတုတွေပါရည်တယ်နော်ဓမ္မဓာတုတွေဓမ္မဓာတုဆိုတာဘာလဲဓာတဘောသဘာဝတွေဟုတ်ကဲ့အဲ့ဒီဓာတဘောသဘာဝတွေ ਨੇ တိဆောက်ထားတယ်ဘာလဲယုတ်တရားတွေနန္တရားတွေဟုတ်ကဲ့အဲ့ဒီယုတ်တရားနန္တရားတွေဟာအကြောင်းရှိလို့ပေါ်တာတာတဲ့ဟုတ်ကဲ့အကြောင်းရှိလို့ပေါ်လာယုံနုံကောင်းအဲ့ဒီပေါ်လာအောင်လုပ်ပေးနေတဲ့အကြောင်းတရားတို့ဤချုပ်ငြိမ်းခြင်းသဘာဝကိုလည်းပဲရှင်းပြပါရဲ့ဟုတ်ကဲ့အဲ့ဒီတဘာဝတွေကို तू ကညံကြီးတယ်ညံကြီးတယ်ဆိုတော့အစရိယ तू နာပါလုံနာတော့စဉ်းစားနေတယ်ဆင်ញင်းနေတာယုံနာနေဘာကြောင့်ဒီလိုဖြစ်နေတာတော့ယုံနာနေဘလို့နေတာတော့လို့စဉ်းစားထားတဲ့အခြေခံဉာဏ်ပညာကြီးရကြီးတော့ဒီလိုတိတိကျကျဒါဟာဖန်ဆင်းလို့ဖြစ်လာတာမဟုတ်ပါဘာကြောင့်ဖြစ်လာတာလဲအကြောင်းတရားများထောက်ပံ့ရလို့ယုံနံတရားတွေပေါ်ထွန်းလာတာလို့သိလိုက်တာ ਨੇ တပြိုင်နဲ့တည်း
ဒီခန္ဓာ၅ပါးအပေါ်မှာစိုးရနေတဲ့ငါအစွဲလေကျွတ်သွားတယ်ဒါတည်းမကဘူးပါတယ်သူတို့ခေသူတို့ပဝန်ကြီးမှာအခုခေယုံကြည်တဲ့ဟိုတည်းနေပါသာရေးတရားများလို့ပဲသူတို့လည်းပဲဗန်းနေနေတာတော့ဖန်သင်းခြင်းဖန်သင်းလို့လူနှင်းတကောကတ္တဝါရီဖြစ်နေတာလို့ယုံကြည်ထားတဲ့အယူကြီးရလဲမဖြစ်တော့ပျောက်ကွယ်သွားတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီသဘောတရားတွေဟာအဲ့ဒီဒေသနာရဲ့ပါတယ်ထူကြတဲ့အကြောင်းအရာတဲ့အဲ့တော့ရှင်သာရိပုတ္တရာနားလဲတာတော့အလွန်ကျေဝန်းနေအလွန်လည်းပဲထက်မြက်တယ်ရှင်သာရိပုတ္တရာရဲ့ညံတော်ကြီးကပါတယ်အကြောင်းဟုတ်ဤမဟုတ်ဤဆိုတာကိုတည်တည်ချာချာပိုင်းခြား၍သိနိုင်တဲ့ညံတော်ရှိတယ်နော်ပြောလိုက်တာနဲ့တပြိုင်နက်အခုပြောတဲ့စကားတွေဟာအကြောင်းဟုတ်ဤမဟုတ်ဤမှန်ဤမမှန်ဤလို့သူကဖြစ်ရောသိတယ်တဲ့နော်ရှင်သာရိပုတ္တရာရဲ့ညံတော်ကြီးကအလွန်လည်းပဲမြင့်နေအဆင့်အလွန်လည်းပဲမြင့်ပါတယ်တဲ့နော်အဲ့ဒီလိုအဆင့်မြင့်နေအပြင်းနဲ့အခြေခံအပြင်လည်းညံတော်ကြီးကခိုင်ခံ့နေတဲ့နော်ရှင်သာရိပုတ္တရာရဲ့ညံတော်ကအခြေခံအပြင်လည်းခိုင်ခံ့နေတဲ့နောက်ပြီးတော့မှဒီပြောလိုက်တာနဲ့တပြိုင်နက်ပေါ်ပေါ်ပါပါလွယ်လွယ်ကူနဲ့အကြောင်းအရာအားလုံးကိုဖြန့်ပြီးတော့ကိုသိတယ်မြင်တယ်ရှင်တော်ပညာလို့ခေါ်တယ်နော်ပြီးတော့ပါတယ်နော်လှင်းလှင်းမြန်မြန်လေးပဲသဘောပေါက်တယ်ညံအလွန်ထက်တယ်လွန်လှင်းလှင်းမြန်မြန်သဘောပေါက်တယ်အဲ့ဒီလိုလှင်းလှင်းမြန်မြန်သဘောပေါက်ရုံနဲ့မကဘူးတဲ့ဘာဖြစ်ရောသူမှစွဲနေတဲ့ကိလေသာအတဝပါတယ်ဒိဋ္ဌိဥပါဒံဆိုတဲ့ကိလေသာအတဝကိုလေသူပါလို့တော့ချက်ချင်းဖြစ်နိုင်ခွဲနိုင်နေတယ်နော်အဲ့ဒါကြီးဟာရှင်သာရိပုတ္တရာရဲ့ဉာဏ်တော်ကြီးအဲ့လိုဉာဏ်တော်ကြီးရှိတဲ့ပုဂ္ဂိုလ်ဆိုတော့ဟောလိုက်တာနဲ့တပြိုင်နက်ချက်ချင်းသောတပတိမေသောတပတိဖို့ရပါတယ်တဲ့နော်အဲ့တော့အဲ့ဒီအကြောင်းအရာတွေကိုနှလုံးသွင်းရတာပါဘီလို့ဆိုတော့ကျွန်တော်တို့ကိုယ်တိုင်ကဒီယုတ်ဒီနံဒီခန္ဓာပေါ်မှာငါကိုငါခန္ဓာလို့ဆွဲဆွဲမြဲမြဲယုံကြည်နေတာအမှန်ပဲနော်ပညာရှိတဲ့ပုဂ္ဂိုလ်ကတော့ချက်ချင်းပါမြင်နော်ဓာတ်တည်းယုတ်ဓာတ်တည်းနံဓာတ်တည်းစုဝေးပေါင်းစပ်ပြီးတော့ဖွဲ့စည်းထားလို့ခန္ဓာလို့ခေါ်တဲ့ခန္ဓာကြီးကပေါ်လွင်ထင်ရှားနေတာဟုတ်ကဲ့အမှန်တကယ်ပါလေဓာတ်တည်းဟုတ်ကဲ့အဲ့တော့အဲ့ဒီဓာတ်တည်းမှာတဲ့ဒီယူပက္ခဏာယူအခုရှုမှတ်နေတော့အယူကိုရှုမှတ်တယ်အပားလည်းရှုမှတ်မယ်ပြီးတော့အတွင်းကရှိတဲ့ကိုဋ္ဌာသတွေလည်းရှုမှတ်မယ်ဟုတ်ကဲ့အဲ့တော့အဲ့ဒီကိုဋ္ဌာသတွေ32ကိုဋ္ဌာသလို့ခေါ်တဲ့ကိုဋ္ဌာသတွေသမီးမူညင်းခြေတဲ့လက်တဲ့တော်အရေးပြအစရှိတဲ့32ကုဋ္ဌာသာတော်ဒီယူပက္ခန္ဓာကြီးဟာတဲ့အနှစ်ချုပ်ပြီးတော့ထပ်စစ်လိုက်လူရှိရင်တဲ့ဓာခဲတဲ့ပါဠိနဲ့လောက်ထားတာတော့ဓာခဲရီဓာရီရီဓာငွေရီဓာအားရီနဲ့ဒီယူပက္ခန္ဓာကြီးကိုဖွဲ့စည်းတည်ထောင်ထားတာလေးမျိုးပါတယ်ဓာတ်ခဲဓာတ်ကြီးဓာတ်ငွေဓာတ်အားအဲ့ဒီဓာတ်ကြီးလေးပါနဲ့ဒီခန္ဓာကိုတည်ဆောက်ထားတာတဲ့အဲ့ဒီဟာကိုပဲခေါ်တာတော့ဓမ္မဓာတုနော်ဒီဓာတ်ကြီးလေးပါကိုဘယ်လိုခေါ်လဲဓမ္မဓာတုတဲ့ဓာတ်တပါဝါရီဟုတ်ကဲ့အဲ့တော့အဲ့ဒီတတဘာဝရီနဲ့ပွဲစည်းထားတဲ့ယူပက္ခန္ဓာကြီးပါလို့သိအောင်မြင်အောင်နဲ့အခုပါလို့ရတော့ပထမကုဋ္ဌာသကိုချူမှတ်တယ်ကုဋ္ဌာသတိုင်းကုဋ္ဌာသတိုင်းဟာဗာနဲ့ပွဲစည်းထားတာတော့ဓာတ်ကြီးလေးပါနဲ့ပွဲစည်းထားတာတဲ့နော်အဲ့တော့ဒီသဘောဒီတဘာဝရီကိုတဲ့ကျွန်တော်တို့နားလည်အောင်ဘုရားရှင်ကရိုးရိုးလူများနားလည်သည့်တိုင်အောင်ကိုအသေးစိတ်
ရှင်းလင်းပြီးတော့သင်ပြပေးခဲ့တာတဲ့အဲ့တော့မိမိခန္ဓာကိုယ်ကြီးကိုသေသေချာချာကြည့်လိုက်တဲ့နော်ကြည့်လိုက်လို့ရှိရင်ဟောဒီခန္ဓာကိုယ်ကြီးရဲ့မှာအခဲတဘောတွေလည်းပါတယ်ပြီးတော့ပါတယ်နော်ရေတဘောလည်းပါတယ်လေတဘောလည်းပါတယ်အပူစွမ်းအားတွေလည်းပါတယ်ဟုတ်ပါလားအဲ့ဒီဓာတ်ကြီးလေးပါးနဲ့ဖွဲ့စည်းထားတယ်ပါတယ်ခန္ဓာကိုယ်တဲ့သူတို့ဟိုကြည့်လိုက်တဲ့အခါကျတော့အဲ့ဒီအဖို့အဲ့ဒီဓာတ်ကြီးလေးပါးကသံမင်းထဲမှာလည်းပါပါတယ်ဓာတ်ကြီးလေးပါးဟုတ်လားခြေထဲလက်သေးထဲမှာလည်းဓာတ်ကြီးလေးပါးသွားမှာလည်းဓာတ်ကြီးလေးပါးအရေပြားမှာလည်းဓာတ်ကြီးလေးပါးနော်အယူမှာလည်းဓာတ်ကြီးလေးပါးဟုတ်ကဲ့အေးအသေးမှာလည်းဓာတ်ကြီးလေးပါးအဆုပ်မှာလည်းဓာတ်ကြီးလေးပါးဟုတ်ကဲ့အဲ့တော့အဲ့ဒီဓာတ်ကြီးလေးပါးနဲ့ဒီကုဋ္ဌာတာတွေကိုဘာလုပ်ထားတာလဲ။ကြီးဆောက်ထားတာတဲ့။အဲ့ဒီမှာတိဆောက်ပုံတိဆောက်နည်းကိုထပ်ပြီးတော့ရှင်းပါသေးတယ်တဲ့။ဘယ်လိုရှင်းတာရောဆိုတော့ဟောဒီအယူနော်ရှုမှတ်ထားတဲ့အယူစုကြီးကြည့်လိုက်ရင်အဲ့ဒီအယူဖွဲ့စည်းကြီးကနော်ခေါင်းယူအဲကြောယူလက်ယူပေါင်းယူခြေထောက်ယူအစရှိပြီးဖြင့်ဒီလိုသူကိုသူအပိုင်းနဲ့သူထင်းထင်းရှားရှားမြင်ရပါတယ်သို့တော်လည်းပဲဒေသနာမှာလည်းဖော်ပြထားတယ်ဟောဒီအခုခေတ်သိပ္ပံပညာဆရာတွေကလည်းဖော်ပြထားတယ်အယူဖြစ်အောင်တိဆောက်ထားတာဟာတဲ့အယူမှုံလေးတွေနဲ့တိဆောက်ထားတာဘာနဲ့တိဆောက်ထားတာအယူမှုံလေးတွေအယူမှုံလေးတွေကိုဘယ်လိုခေါ်လို့ဆိုကလတ်စီအကောအယူမှုံလေးတွေကိုမြန်မာလိုပဲလို့ခေါ်တယ်ကလတ်စီတဲ့နော်အဲ့ဒါကိုအခုခေတ်စကားနဲ့ပြောတော့ပါဘူးဆဲလ်တဲ့အကောဆဲလ်ခေါ်တဲ့အယူမှုံလေးတွေအဲ့ဒီအယူမှုံလေးတွေကပူပေါင်းပြီးတော့အယူအကောင်ထည်ကြီးဖြစ်အောင်ဆောင်ရွက်တာတဲ့နော်အေးအဲ့ဒီအယူအမှုံလေးတွေသဘောလိုပဲနော်သဘင်ကလည်းပါတယ်အမှုံလေးတွေနဲ့မွေးညင်းနေရလဲအမှုံလေးတွေလက်သက်ကြီးတဲ့လေးတွေရလဲအမှုံလေးတွေဓာတ်မှုံလေးတွေနော်အဲ့ဒီဓာတ်မှုံလေးတွေဟာတဲ့ဒီခန္ဓာကိုယ်ကြီးတစ်ခုလုံးမှာနော်အဲ့ဒီအယူမှုံတွေအသားမှုံတွေအမှုံလေးတွေကအမျိုးပေါင်း200ကျော်ရှိတယ်နော်ဘယ်လောက်ရှိလဲ200ကျော်အဲ့ဒါဘာခေါ်လို့ကလတ်စီအမျိုးပေါင်း200ကျော်ရှိတယ်တဲ့နော်เออไอ้คลาสิอမျိုးပေါင်း200จอมาเตะမျိုးตะမျိုးมากว่ากระดิเนี่ยฉีบีชีล่ะหอกล่ะอายุหม่มเนี่ยแหละกระดิฉีหอกล่ะอป้าหม่มเนี่ยแหละกระดิเนี่ยฉีชีล่ะเนาะไอ้รอเนี่ยอาลุงอหม่มนี่อาลุงตั่วไล่ไปสู้ยินเนี่ยกระดิตะไถจอชีเด้หอกล่ะအယူမှုံအသားမှုံအရေးမှုံနေအကုန်လုံးပေါင်းလိုက်ရင်ဘယ်လောက်ရှိရဲ့နော်ဂရေတသိန်းကျော်တဲ့တန်ပေါင်းတသန်းကျော်ဂရေတသိန်းကျော်ရှိရဲ့တဲ့ဟုတ်ပါလားအဲ့ဒီအမှုံလေးတွေနဲ့ဘာလုပ်ထားတာနော်ပေါင်းစည်းပြီးတော့ကုဋ္ဌာတာတွေဖြစ်နေတာဟုတ်ကဲ့လားဘာကုဋ္ဌာတာတွေတော့အယူတို့အသားတို့အရေးတို့နော်အဲ့တော့အဲ့ဒီမှာတဲ့တဆင်းသည်တဆင်းသည်တဲ့ဘုရားရှင်ကပြောပြအဲ့ဒီအမှုံလေးတွေအခုခေတ်ပညာရှိတွေကဘလောက်သေးလဲလို့မေးဟောဒီလူတွေအကြောင်းသားတွေတုံးတဲ့ပေရန်လေးတွေထဲမှာစင်တီမီတာရှိတယ်နော်စင်တီမီတာရဲ့ဆယ်ပုံတစ်ပုံကိုမီလီမီတာခေါ်တယ်အဲ့ဒီမီလီမီတာလေးဟာအရာတလီမီလီမီတာအနန္တမီလီမီတာဒုတမီလီမီတာရှိတဲ့လေးထောင်ဒုံလေးကိုစဉ်းစားကြည့်ဟုတ်ကဲ့အဲ့ဒီလေးထောင်ဒုံလေးထဲမှာအခုပြောတဲ့ကလတ်စီးတွေ၅သန်းလောက်ဆန်းတယ်နော်အဲ့ဒီကလတ်စီးရဘယ်လောက်ဆန်းတယ်၅သန်းလောက်ဆန်းတယ်အဲ့ဒါလောက်ထိအောင်ပေးတယ်ပြမြခြင်းအပြင်အဲ့ဒီလောက်ထီအောင်သူတို့ကသေးသေးလေးတွေတိဆောက်ထားတော့အဲ့ဒီသေးသေးလေးတွေကတစ်ခုစီတစ်ခုစီကိုကဘယ်လိုတို့ဓာတ်ကြီးလေးပါနဲ့တိဆောက်ထားတာကလတ်စီတစ်ခုစီတစ်ခုစီထဲမှာပါပါတော့
Jadi liwa pada dong dake dayi dangui da arine di saudara. Hau kara. Eri dobo ma re tiri chaja sendare. Hari dake lu kore zaka. Dayi lu kore zaka. No, dangui lu kore zaka. Da alu kore zaka. Sida mula. Papsilu eri datlu tungaru. Datlu tungna, dakhelu tungna mula. Ero yuyu we, ayu dakhe, ata dakhelu we. Agu lepan na yire te nire dakhe. Mi urengu lendita mi re te re dakhe mi siula. Dakhelu balu tungaru. Eri akhere ga layasi da a. Tungna ilu. Dakhelu tungna balurung, liasri da atung nain lu, eriluwe di kelasire pare dakhegale pare, suang atung nain ni. Hakara, no, di kelasi dekhuzi ga, abu suang ale tung nain ni, liasri suang ale tung nain ni. Hakara, ero akhega suang atung telu, Aji alive, soang atulu pelukol, dayi, hagara. Eri dapoli diuti caci, dakhe, dayi, biro barero. Dangui, dangui alive atulu, soang atulde, da agale, soang atulde, hagara. Eri soang aria, hori kelasi lire maku atulu drua alulu mira, mimila. Ero eri suan a piore ha tiri chaja pian senda, no? Hori kelasiliri de suan a ri tuan ni lure, kelasiliri a shinira, kelasiliri a paru shinira, suan a tuan ni lure, shina, eri dabo tiri chaja nale aung senda, kelasi te kuri kua balu naru. Soang asilo sintan nira, eri sintan nira sure dewe uti di caja ma, akora kelasi di kuzi kua palu nara, sintan nira, no pasilo, soang asilo, eri soang ari neti sautara kelasi di, no pelau miara, kere di tenjo. Eri kelasi dia di soang hari ni turu alulu gara, no turu ale sien niro, sien ni sure pisi ya tu boleh uti caci, no eri kelasi liri hari kelasi liri lung nai mui pua layar, kelasi liri lung nai bapak jadang mui pua layar eh piro turu baru tu, sim tua lare piro omene. No, now so many to balu no, they to worry. No, kelasi liri kurainga, telung nain, bapak sih dong. Mui bawa layar eh, cito layar eh, uyar eh, now so many bapak sih dong, they are eh, no. Eri itu worry ha, di kelasi dah masira, no. Ero eri Karena aku jite kulungu di South Hare kelasi iye dua ka ulau sire ru kere te tenjo re eri kere te tenjo ku ti di caja sandare no alomiare eri kere te tenjo re ya kelasi iye hare sekan neng tui ni ra haka tui ni re kelasi iye pamana pelamiare Ngagri ngagri tinira sekan nain kelasi di piasi piro ti dora blau shi ke ngagri ngagri no e elu miera ngagri piasi niro ti kana kuji pama asama tu nain kung dua mabo hakara tapi melu tebawa tiaga eri piasi dora ngagri niyama Ati ngagri mui poa pira. Hakar ngagri papiru. Ati mui poa pini ara. Ero
ငါးကလေးပြက်တိုင်းငါးကလေးအစ်စ်ဖြစ်နေတာတဲ့နော်အဲ့ဒါဟာပါလေကလစီတွေဘာကလစီတွေတော့ကုဋ္ဌပါဖြစ်အောင်တိဆောက်ထားတဲ့ကလစီတွေအဲ့တော့ဒီသဘောဒီသဘာဝတွေဟာတဲ့အမှန်တရားတွေနော်ဒီအမှန်တရားတွေအဟုတ်ရှိနေပြီမဲ့လူရှိမှမသိဘူးတဲ့ဘာဖြစ်လို့တော့ဒီပညာမျိုးတွေကိုမတင်ရမကြားရခဲ့လို့မသိတာတဲ့ဟုတ်ကဲ့ဒီပညာတွေဟာတဲ့လွန်ခဲ့သောနှစ်ပေါင်း2500ကျော်တွေကဘုရားရှင်ကတပည့်တွေကိုဗာလုပ်တော့သင်ပေးခဲ့တာသင်ပေးတော့ဒီပညာတွေဟာဘာဖြစ်တော့အခုအထိလည်းပဲထင်ရှားရှိနေလို့သင်ရတာသင်ရတော့ဘာတွေရတော့ယူပဲခန္ဓာနဲ့ပတ်သက်လို့အမှန်တဘာဝတွေကိုသိရနားလည်ရတယ်ဟုတ်ကဲ့အေးအဲ့ဒါဟာဘာလို့တိုးလာတာလဲပညာတွေတိုးတယ်ဘာပညာတွေလဲတဘာဝပညာတွေဘာနဲ့ပတ်သက်လို့ယုတ်ခန္ဓာနဲ့ပတ်သက်တော့တဘာဝပညာတွေရတာတဲ့ဟုတ်ကဲ့အဲ့ဒါဟာအမှန်တရားကိုသိတော့ဉာဏ်ဟုတ်ကဲ့အဲ့ဒီဉာဏ်တွေဟာအလွန်တန်ဖိုးကြီးတယ်လူတွေဟာဒီပညာတွေမသိမမြင်တော့ဘာဖြစ်တော့ခန္ဓာကိုယ်ရဲ့အကြောင်းကိုအမှန်တိုင်းမသိပါမသိတော့ဘယ်လိုဆွဲလန်းနေတော့ငါကိုယ်ငါခန္ဓာငါပိုင်နေငါနိုင်တယ်လို့ဆွဲလန်းယုံကြည်နေတာအဲ့ဒါဟာဒီလိုတသက်လုံးဆွဲလန်းယုံကြည်ပြီးတော့သိသည့်တိုင်အောင်ကြုံကြည့်ပြီးတော့သူတို့သိသွားတာဟုတ်ကဲ့ဒီပညာမျိုးရလို့ဘုရားအစုံမှကိုကြားရသိရနာယူရတော့ဒီပညာတွေကိုဘာလို့မှမလို့ထပ်တလဲလဲစဉ်းစားဆင်ញင်ဟုတ်ပြီမဟုတ်ပြီစဉ်းစားဆင်ញင်ပြီးတော့ဒီအတိမှန်ပညာတွေသစ္စာတရားတွေမိမိခန္ဓာမှာစွဲမြဲနေအောင်ဘာလို့ရမှာလို့ပွားများတဲ့အလုပ်လို့ဟုတ်ကဲ့လားကမ္မထန်တရားပွားများတယ်ဆိုတာမိမိရဲ့ခန္ဓာမှာဒီလိုသစ္စာဉာဏ်นี่ซွဲမြဲတည်ရှိနေအောင်ပွားများတာဟုတ်ပါလားအေးအဲ့တော့ဒီပညာရက်တွေဟာတဲ့เนาะဘယ်နေရာမှာလိုက်ရှာလို့မရဘူးဒီဒေသနာထွန်းကားပြီးတော့ဘုရားအဆုံးမှာဘုရားပေးတဲ့ပညာများကိုတကယ်သင်ကြားပေးမှတတ်တာတဲ့เนาะဒီကြာကြာနားလည်အောင်လေရှင်ပြမဘုရားပြီးတဲ့သဘောသဘာဝတွေကိုထူးထူးထွန်းထွန်းတည်နိုင်မြင်နိုင်တာเนาะအဲ့တော့အဲ့ဓာရီဟာအခုလို့ကြားရပြီးရင်ကြားယုံနဲ့မရသေးဘူးတဲ့ဘာလို့လို့အဟုတ်အမှန်ဖြစ်နေတာကိုသဘောပေါက်အောင်ဘာလို့ရမှာလဲထပ်တလဲလဲစဉ်းစားဆင်ញင်းတဲ့ဟုတ်ကဲ့အခုလို့ကြားနေတာတုတ္တမယပညာတဲ့เนาะအဲ့ဒီတုဒ္ဓမယပညာတွေအခြေခံပြီးတော့စဉ်းစားဆင်ញင်တဲ့ပညာစိန္ဒမယပညာတဲ့နော်စဉ်းစားဆင်ញင်လို့သဘောတွေပေါက်ပြီးတော့ဒီတရားတွေအထုတ်မှဖြစ်မှာပါလို့သိလာလို့တရားတွေပွားများအထုတ်တော့ပါရတော့ဘာဝနာမယပညာအဲ့ဒီလိုအစဉ်စဉ်ပွားများနိုင်အထုတ်နိုင်အောင်တမတမ္ပုရဘုရားရှင်ကသင်ပေးခဲ့တာတဲ့နော်အလုတ်တင်ပေးကြတော့တဲ့အခုအခြေခံကဘာပြောတာလဲဓာတ်တည်စုဝေးနေလို့ဘာဖြစ်တာလဲဒီခန္ဓာကြီးကရနေတာဘာတွေစုဝေးလာလို့ဓာတ်တည်စုဝေးလာလို့ဓာတ်တည်ကဟောဒီအပြင်ဘက်ကရှိတဲ့ဓာတ်တည်ကဘာဖြစ်တာလဲခန္ဓာတွေကိုဝင်းနေတာမြင်ရလားနေ့စဉ်စားနေတဲ့အစာတွေကခန္ဓာတွေကိုဘာလို့နေတာဝင်နေတာဘာဓာတ်တွေအစာအာဟာရဓာတ်တွေဟုတ်ကဲ့လားအေးရေတွေတောက်ကော်ဖီတွေတောက်မဝင်ဘူးလားဝင်နေဒါတွေမကဘူးပါလေလေလည်းပဲရှူသွင်းဟုတ်ကဲ့လားအဲ့ဒီဓာတ်တွေကဘယ်ထဲဝင်ဝင်သွားတာခန္ဓာထဲဝင်သွားတာခန္ဓာထဲဝင်သွားပြီးတော့ဘာလုပ်တာကလစီတွေတိဆောက်တာခန္ဓာထဲဝင်သွားပြီးဘာလုပ်တာကလစီတွေတိဆောက်တာကလစီတိဆောက်လို့ဗာရီဖြစ်တာအယူတွေဖြစ်အပါတွေဖြစ်ဟုတ်ကဲ့လားသွေးတွေဖြစ်အ
เอไอ้ไอ้ขันธ์หน้าจีอ่ะดิรู้เว้ยตัวนี่ล่ะไม่รู้นี่สิเนี่ยอเหมยบาเลยเนาะโอ้นี่เลยหอกก็โอโยมเนี่ยไม่กล้าหนาได้อึลเลยเว้ยลงนี่เลยนอกซ้อมไปดูบาเนี่ยส่งตัดมาเนาะตัวเองเนี่ยส่งตัดมาด่าหาอมันตยาหอกก็ล่ะที่อมันตยาหาจำผ่านไปเปล่าได้ตยาไม่รู้อหุสิรากูอหุติเอาพญาก็ชินปยาหอกก็ล่ะအဲ့တော့ဒီအကြောင်းအရာကိုသိလာတဲ့ဆိုရင်ဘာကိုသိတာလဲဒီဓာတ်တွေဟာစုဝေးလာလို့ခန္ဓာဖြစ်တာဆိုရဲအကြောင်းအရာမသိဘူးလားသိရဲ့เนาะအဲ့တော့ဖန်သင်းရှင်ဖန်သင်းတာမဟုတ်တော့ဘူးသဘာဝတရားတွေစုဝေးနေလို့ဟုတ်ကဲ့အေးအဲ့ဒီမှာတဲ့အရေးကြီးတဲ့အချက်ကယုတ်တရားတွေကအခုလိုဆိုင်ခဲနဲ့အရင်နဲ့မြင်နိုင်တွေ့နိုင်လေဒါပေမဲ့လို့နန္တရားနန္တရားလို့ခေါ်တဲ့စိတ်ကြတော့ဒီယုတ်လို့ကံယုတ်တွေ့လို့ရလားမရဘူးမရတော့လေပဲစိတ်ဆိုတော့စိတ်အဟုတ်ရှိတယ်ဆိုတာတော့ကိုယ်ကိုယ်တိုင်မသိဘူးလားအဲစိတ်ကရှိတော့ရှိတယ်ဒါပေမဲ့လို့အဆိုင်ခဲလည်းမဟုတ်အကြီးလည်းမဟုတ်အငွေလည်းမဟုတ်နော်တို့တော့သူတို့ပါလို့တော်တကယ်ရှိတယ်ဟုတ်ကဲ့လားအဲ့ဒီရှိနေတဲ့စိတ်ကလေးကိုစိတ်ကလေးကိုကိုပြန်ပြီးတော့စဉ်းစားရင်ဟောဒီစိတ်ထဲမှာပါတဲ့စွမ်းအားစိတ်ထဲမှာပါပါတော့ဘာစွမ်းအားပါတော့သိတဲ့စွမ်းအားကိုကိုယ်တိုင်သိနေတယ်မဟုတ်လားသိတာလေးရပါတယ်တော့စွမ်းအားပါရဲ့စွမ်းအားတော့စိတ်ရဲ့စွမ်းအားအဲ့ဒါပြည်ပြည်ချာချာနားလည်အောင်စဉ်းစားအခုပြောနေတဲ့အပန်းလေးကြာတိစိတ်မဖြစ်ဘူးလားအဲ့ဒီတိဆိုတဲ့ဟာလေးကဘာစွမ်းအားတော့ကြာတာကိုတိရဲ့စွမ်းအားဟာဘလူရဲ့စွမ်းအားတော့အဲ့တော့စိတ်ဟာအလွန်ထူးတယ်ဟုတ်ကဲ့တိအားကိုသူကပေါ်ချောင်ပေးတယ်နားလည်လားအဲ့ဒါကိုတိတိချာချာဘာလို့ရမှာတော့စဉ်းစားပါရှိတော့ตรีอาชีเด้ห่าวกะละตรีอาชีอยู่นูมะกาวงเหซิงกะเรยกะสาริตินปัญญาริตินลุอตันนี่อองละจาร่อไอ้หลุอตันนี่อองนาหาตรีอาเดมะกาวหมั่อาเลชีเด้ห่าวกะละตรีอาเนี่ยหมั่อาโกอต้องอยู่บีบาลุดาร่อปัญญาริตินน้อห่าวกะละไอ้ตรีอาหมั่อาริยะบรุอาริโดစိတ်စွမ်းအားဟုတ်ကဲ့လားအဲ့ဒီစိတ်စွမ်းအားတွေကတကယ်ဘာလို့တာရောအလုံးလုံးနေတာရှိနေတာလည်းမကောက်အလုံးလုံးနေတာကိုကိုယ်တိုင်ကိုအကြီးချင်းနဲ့ကိုအလုပ်တွေကိုလုပ်နေတယ်မဟုတ်လားအဲ့ဒီအလုပ်တွေဆရာလုပ်တဲ့လူကလုပ်ရောင်းနေဝယ်တဲ့လူကရောင်းနေဝယ်ဘာပဲလုပ်လို့ဒီလိုဆရာလုပ်နိုင်တာသူများကိုပညာသင်ပေးနိုင်တာပါအားနဲ့တီအားမအားနဲ့အဲ့ဒါတွေကတင်းနှုံးကအချိန်နဲ့အခုအချိန်နဲ့စားရင်နှစ်ပေါင်းများစွာကြာခဲ့ပြီဟုတ်ကဲ့လားတိုးတော်လည်းဘယ်မှာနေတာတော့ဒီခန္ဓာမှာစုဝေးတည်ရှိနေလို့ဒီအားတွေကိုအသုံးပြုနိုင်တာမဟုတ်လားအေးအဲ့ဒီတဘောကိုနားလည်အောင်စဉ်းစားစိတ်ကလှုပ်ထားတဲ့အလုပ်တွေဟာမလှုပ်တာတော့ဒီခန္ဓာမှာပဲစုဝေးနေတာတသက်လုံးတင်လာတဲ့ပညာတွေပျောက်သွားတာဘယ်မှနေတာတော့အေးအဲ့ဒီတင်ထားတာဘာလို့တာတော့အလုလုထားတာစူးစားထားတာစူးစားထားအလုလုထားတဲ့စွမ်းအားတွေဘယ်မှနေတာတော့ခန္ဓာမှာနေယူနေမကောက်ဘာဖြစ်တော့နေစဉ်နဲ့မြတ်ဒီပညာတွေကိုသုံးနေတာဟုတ်ကဲ့လားအဲ့တော့အဲ့ဒါဟာဘုရားရဲ့အလုတော့စိတ်ရဲ့အလုအဲ့ဒီဟာတွေကိုတည်တည်ချာချာနားလည်အောင်စဉ်းစားစိတ်ဆိုသောအစိတ်ဟာအမြဲတမ်းအလုလုနေတာသိအောင်လုပ်တယ်မှတ်မိအောင်လုပ်တယ်မြင်တာကိုသိအောင်လုပ်တယ်မှတ်မိအောင်လုပ်တယ်ကြားတာကိုသိအောင်လုပ်တယ်မှတ်မိအောင်လုပ်တယ်အဲ့ဒီမှတ်ထားတာတွေဘာဖြစ်လို့ဇွဲနေဇွဲဘယ်မှာနေတာတော့ခန္ဓာငါးပါးမှာနေတာနေုံနဲ့မကဘူးသူတို့ကဘာလုပ်ပြီးတာတော့ပစ္စုပ္ပန်မှာလုပ်နေတဲ့အလုတွေကိုဘာလုပ်တာတော့ထောက်ပံ့ပေးတယ်ဇာမဝဲဖြေတဲ့အခါဇာမဝဲဖြေတာဘာလုပ်တာတော့
ติฐามัฏฐาราริเนี่ยสิ้นซาสิ้นญินပြီးတော့ဇမ္မုဝေဖြစ်ရတယ်မလားအဲ့လိုပဲလူကိစ္စတွေလည်းအခုလိုနေနေနဲ့အမြတ်ဒီအတိတွေဒီအမှတ်တွေနဲ့အလုပ်တွေလုပ်နေတာအဲ့ဒါဘယ်သူဆောင်းအားတော့အဲ့ဒီအကြောင်းအရာကိုသိအောင်စဉ်းစားအဲ့တော့စိတ်ကလည်းစိတ်အလုံးနဲ့ကိုယ်ကလည်းကိုယ်အလုံးနဲ့အဲ့ဒီအဖွဲနှစ်ခုပါလုံးနေတာနော်ပူပေါင်း၍စင်ဆက်မဲ့ပြအလုပ်တွေလုံနေတာဟုတ်ကဲ့အေးအဲ့ဒီအလုပ်လုံနေတာဟာဘာပြောတာတော့အလုပ်နဲ့ဘဝကိုပုံဖော်နေတာအလုပ်နဲ့ဘာလုံတာနော်အလုံးနဲ့ဘဝကိုပုံဖော်နေတော့အဲ့ဒီဟာကိုပဲဗာခေါ်တော့အလုံးဘဝဟုတ်ကဲ့မလားအလုံးလုံးနေရတဲ့ဘဝကာမဘဝအလုံးကိုပဲလို့ခေါ်လဲကာမဘဝကိုဘဝကာမဘဝအလုံးနဲ့ပုံဖော်နေရတာဘဝမဟုတ်လားအေးအဲ့ဒီဘဝဟာတဲ့မိမိဤပါတယ်တော့ခန္ဓာ၅ပါးမှာသူကကိန်းဝောင်းကိန်းအောင်ပြီးတော့ဗာလုံးနေတော့လုတ်တွေလုံနေတာတဲ့ဒီသဘောတွေကိုတဲ့ဉာဏ်နှင့်ရှင်၍စင်ကျင်တအောင်ဘုရားရှင်ကသင်ပြီးတော့ဟုတ်ကဲ့လားအဲ့တော့ဒီပညာတွေတက်လာပြီဆိုတော့တကယ်အလုံးလုံနေတာယုတ်တရားနဲ့နန္တရားယုတ်စွမ်းအားနဲ့နန်စွမ်းအားသူတို့အလုံးလုံနေလို့ဘာပေါ်နေတာတော့ဘဝကြီးကပေါ်နေတာဒီဘဝကရှိနေတာဟုတ်ကဲ့အဲ့ဒီလိုတဲ့တဘာဝကြာကြာဘဝနဲ့ပတ်သက်တဲ့အကြောင်းအရာကိုစဉ်းကျင်တတ်စဉ်းစားတတ်ပြီးဆိုတော့ထပ်ပြီးတော့စဉ်းစားအောင်နဲ့ဘုရားကဟုတ်ကဲ့အဲ့ဒီစိတ်ဆိုသောစိတ်ဟုတ်ကဲ့တိပြတဲ့ဘောမှတ်တဲ့တဘောအဲ့ဒါတွေမကဘူးပါပါတယ်ဒီကခံစားတဲ့တဘောစိတ်ရဲ့ဇွန်အားတွေကပါတယ်လို့ဒီရဲ့သဘောမှတ်တဲ့သဘောခံစားတဲ့သဘောဒါတွေမကောက်အာထုတ်တဲ့သဘောအဲ့ဒီသဘောတရားတွေနံခန္ဓာမှာအလုံးလုံးနေတာထုတ်အတူပဲရုပ်ခန္ဓာမှာလည်းရုပ်စွမ်းအားတွေကအလုံးလုံးနေတာအဲ့ဒီရောတဲ့ဒီခန္ဓာတွေရုပ်ခန္ဓာရောနံခန္ဓာရောစင်စမပြမယမနာအလုတ်တွေလုံနေရပါတယ်ဟုတ်ကဲ့ရုပ်ခန္ဓာရောနာမ်ခန္ဓာရောစင်ဆက်မပြမယမနာအလုတ်တွေလုံနေရတယ်အဲ့ဒီမှာတဲ့ထင်ရှားအောင်အလုတ်လုံနေရမှမသိဘူးခန္ဓာကိုယ်အသက်ရှင်နေတာတော့အမှန်ပဲမဟုတ်လားတတိမထားလို့သာမသိတာတတိထားလိုက်ရင်အသက်ရှင်နေတာသိတယ်အသက်ရှင်နေဆိုရဲဟာဟာမိဝန်တိုက်ကကြွတ်လာကြရပစ္စုပန်အခုအချိန်ထိမလုံနေတော့အသက်ရှင်တဲ့အလုံးလုံးနေရတာဘာအတွက်လုံနေရတာတော့ရှင်ရည်အတွက်လုံနေရအဲ့တော့အလုံးမလုံဖဲကိုမရဘူးခန္ဓာကိုယ်ကဘာလုံနေရတော့အလုံးကိုလုံနေရတော့ရှင်အောင်လုံနေရတာရှင်အောင်လုံနေတဲ့အလုံးကဘာဖြစ်တော့ရက်လို့လည်းမရဘူးနားလို့လည်းမရဘူးဟုတ်ကဲ့အဲ့ဒါဘယ်သူလုံတော့ယူပဲခန္ဓာဤအလုံးအလုတ်ကရက်တယ်လို့ချီဘူးအေးအဲ့လိုပဲစိတ်ကလေးကမလုံနေရအမြဲတမ်းသိအောင်လို့မှားနေရက်တယ်လို့ကိုဘယ်လိုမြင်လိုက်တာနဲ့မြင်တာကိုသိအောင်မလုပ်ရဘူးလားကြားလိုက်တာနဲ့ကြားတာကိုသိအောင်မလုပ်ရဘူးလားအေးအဲ့ဒီကြားသိမြင်သိတွေရှိလို့အလုတ်ကလုံနိုင်တာဟုတ်ကဲ့လားเออไอ้ลูกจาติเมียนติสร้าบาซวงอารุใสซวงอาใสซวงอาเนี่ยแหละบาลงเนี่ยอ่ะเนาะลงเนี่ยยัดเดลูกไม่ရှိน้าเดลูกไม่ရှိยุบแล้วน้าเดลูกไม่ရှိอูใสแล้วน้าเดลูกไม่ရှိอูเมียนอลุลงนี่ลูกบาရှိเนี่ยอ่ะเนาะบัวရှိอ่ะบัวရှိเนี่ยบาရှိลูกลงน่ะอลุရှိลูกเบลูลงเนี่ยอ่ะเนาะစင်ဆက်မပြမယမနာယုံနာနှစ်ပါးတို့အလုံးလုံးနေလို့ပါရှိတာတော့ဘောရှိတာအေးအဲ့ဒီအကြောင်းအရာတွေကိုကိုကိုတိုင်းပိုင်ပိုင်ခြားခြားစဉ်းစားနိုင်အောင်ဘုရားရှင်ကတစ်လုံးစီတစ်လုံးစီဆက်ဆက်ပြတာဟုတ်ကဲ့အဲ့လိုမဆက်ဆက်တတ်လို့ဘောအတိတ်ပဲကိုမသိဘူးအခုဆက်ဆက်တတ်လာတော့ဖြစ်တော့ဘောအတိတ်ပဲကိုသိတယ်ဘ
ဘဝတိဘယ်ကိုတည်တော့ဘာပြီးတော့အလုံးလုံးနေရတာမယမနာအလုံးလုံးနေရတာမြင်မလားအေးအဲ့ဒီမှာတည်တည်ချာချာစဉ်းစားဟောဒီလေလေးဝင်သွားဝင်သွားပြီးဒီဘာလုပ်လို့ပြန်ထွက်ဟုတ်ကဲ့အဲ့ဒီလိုဝင်နေထွက်နေတဲ့အလုပ်ကိုတည်ချာစဉ်းစားကြည့်ဝင်တဲ့လေမြဲသလားထွက်တဲ့လေမြဲသလားအေးမမြဲဘူးဆိုတဲ့သဘောကိုသိချကြည့်ဝင်တဲ့လေလေးဝင်သွားပြီးမြဲနေရင်ဘာဖြစ်မှာလဲအေးထွက်တဲ့လေလေးကထွက်သွားပြီးပြန်မဝင်ရင်အေးအဲ့ဒီအချက်မှာဘာပြောနေလဲအလုတ်ဟာမြဲတဲ့သဘောနဲ့လောက်တာလားမမြဲတဲ့သဘောနဲ့လောက်တာအေးရှင်းအောင်ဘာနဲ့လုံနေရတာလဲမမြဲတဲ့သဘောနဲ့ရှင်အောင်လုပ်နေတတဇတသားတဲ့မမြဲတာနဲ့ပါနေလို့ရှင်အောင်လုပ်ရတာနဲ့တထထဲအဲ့ဒါကိုဘာလို့ရမှာလဲညံနဲ့ဆင်းညင်မမြဲဘူးမမြဲဘူးဆိုတာဘာပြောနေရှင်းနေတဲ့သဘောကမမြဲဘူးမမြဲတဲ့သဘောနဲ့ကိုရှင်အောင်လုပ်နေရတာရှင်းနေတာကဘာဖြစ်လို့အေးမမြဲဘူးဆိုတဲ့သဘောကိုပေါက်အောင်ဘာလို့ရမှာလဲသိစားရမယ်အဲ့ဒါစိန်တာမရပညာအဲ့လိုစဉ်းစားနိုင်မှာနော်အေးအဲ့ဒီရောအဲ့ဒီမမြဲတဲ့ရုပ်ခန္ဓာမမြဲတဲ့နာမ်ခန္ဓာတွေဟာအလကားမဟုတ်ဘူးဘာလုပ်နေတာရှင်အောင်လုပ်နေရတာမမြဲတဲ့သဘောနဲ့ဘာလုပ်နေရအောင်ရှင်အောင်လုပ်နေရတာအဲ့ဒါဟာဘဝဤအတိတ်ပဲအမှန်ဟုတ်ကဲ့အဲ့တော့ဒီချက်ပြန်စဉ်းစားလိုက်ရှင်နေဆိုတဲ့ကိစ္စအလွန်အရေးကြီးတာအရေးကြီးဆုံးဖြစ်တော့ရှင်ရေးကိစ္စကိုအလုတ်ကမလုပ်နေရတယ်နော်လုပ်နေရတာအဲ့ဒီလုတ်တဲ့အလုတ်ဟာရက်လို့လည်းမရဘူးနားလို့လည်းမရဘူးပဋိသေဓတဲတဲ့အချိန်ကစပြီးအခုအထိမယမနာပါလုပ်ရတာနော်အလုတ်လုပ်နေရတာအဲ့ဒီရက်လို့မရနားလို့မရအလုတ်လုပ်နေရတဲ့ခန္ဓာဤဘဝကိုဉာဏ်နဲ့စဉ်းစားတက်တာလားမတက်တာဘူးလားတက်တာဘူးစဉ်းရဲလားမစဉ်းရဲဘူးလားအေးဘာလို့စဉ်းရဲတာလဲရက်မရလို့ရက်တန်တဲ့တပြိုင်တည်းဘာဖြစ်မှာလဲသေခြင်းတရားနဲ့ရက်မရတာနဲ့ဘာလို့နေတာဆက်နေအဲ့တော့သေခြင်းတရားနဲ့ဘာနဲ့ဆက်နေတော့ဒုက္ခနဲ့ဆက်နေဟုတ်ကဲ့အဲ့တော့ဘဝနဲ့ဘာနဲ့ဆက်နေတော့ဒုက္ခနဲ့ဆက်နေမမြဲတာအလုတ်အဲ့ဒီအလုတ်နဲ့ရှင်အောင်လုပ်နေရလို့အလုတ်ရက်လို့မရတာကဒုက္ခဟုတ်ကဲ့အဲ့တော့အဲ့ဒီအလုတ်ကိုဘာခေါ်လို့သင်္ခါရနော်အဲ့ဒီမမြဲတဲ့သဘောကိုဘာခေါ်လို့အနိစ္စအဲ့တော့တပ်ပြီးသင်္ခါရအနိစ္စအဲ့ဒီလိုပဲရက်မရနားမရတာဘာခေါ်လို့ဒုက္ခတပ်ပြီးသင်္ခါရဒုက္ခနော်အလုတ်တွေအလုံးဟာမမြဲတဲ့သဘောရှိတယ်အလုတ်တွေအလုံးဟာဆင်းရဲတဲ့သဘောရှိတယ်အဲ့ဒီဆင်းရဲတဲ့ဆိုတဲ့သဘောကိုသိချစဉ်းစားဆင်းရဲတဲ့ဆိုခဏလေးဆင်းရဲရလားဘဝတည်ပြီးပြအခုဒီဆင်းရဲနေတာလားရက်လို့မရနားလို့မရအဲ့ဒီဆင်းရဲအမြဲတမ်းမလုပ်နေတော့ရှိနေတာအဲ့တော့ဆင်းရဲဆိုတဲ့စကားမှာခန္ဓာကိုယ်ကကြိုက်လို့ခဲလို့နာလို့ဖြစ်တဲ့ဒုက္ခဝေဒနာကာယကဒုက္ခဝေဒနာမျိုးကခိတ္တယာယီဖြစ်ပြီးရင်ကုသရင်ပျောက်တယ်ဟုတ်ကဲ့လားစိတ်ဝန်းနေတယ်အဲဒီကိုယ်ရင်ဖြစ်တဲ့အာငယ်တယ်ဆိုတော့စိတ်မှာဖြစ်တဲ့ဒုက္ခလည်းခဏနေပျောက်တာအခုရှင်အောင်လုပ်နေရတဲ့ဒုက္ခကပျောက်တယ်လို့ရှိလားအေးစိတ်ကလည်းပဲဒီဒုက္ခခံရတယ်ရုပ်ကလည်းဒီဒုက္ခခံရတယ်အဲ့ဒီဒုက္ခကဘယ်လိုရှိနေရတာအမြဲနှိပ်စက်နေတဲ့ဒုက္ခဟုတ်ကဲ့လားအဲ့ဒီမှာမနဲ့တိုင်းရွတ်နေတဲ့တံဝေကလင်္ကာထဲမှာပါပါရမြဲမြင်လောကဤဘဝကဒုက္ခစင်စင်ချမ်းသာကင်းဤဘာပြောတာရှင်အောင်လုပ်နေရတဲ့ဒုက္ခအမြဲတမ်းရှိနေတာဒုက္ခစင်စင်ဘာဖြစ်လဲချမ်းသာကင်းဤအဲ့ဒါဆရာတော်ကြီးဆုံးမတဲ့စကားရဲ့အတိတ်ပဲဗာဒိခါတို့သင်္ခါရဒုက္ခရှင်အောင်လုပ်နေရတဲ့ဒုက္ခအမြဲတမ်းရှိတယ်တဲ့နော်
เอ้ไอ้ไอ้เจ้าญาติฮะเนี่ยดีโลปัญญาตีนพี่รอจ้าย่าหอดาတော့อํามาเมตลอดบาลูรุตบอปอกอ๋องสินษาหอดตบอปอกมาหึทุกข์ก็หอดตบอปอกสินษาရှင်းအောင်လင်းနေတဲ့ဒုက္ခအဟုတ်ရှိပါလားလို့စဉ်းစားเนาะအဲ့တော့ဒီပညာတွေကိုတဲ့အခုလို့သင်နေရတာဟာလွန်ခဲ့သောနှစ်ပေါင်း2500ကသမ္မာသမ္ဗုဒ္ဓကသင်ပေးခဲ့တာဒီပညာမျိုးသူများတကာကိုသင်နိုင်အောင်ဘုရားဖြစ်ဖို့အတွက်၄သင်္ချေကဘာတသိကျင့်ခဲ့ကြံခဲ့အားထုတ်ခဲ့ရတာအဲ့လောက်ကြီးကျယ်တဲ့ปัญญาอัสสาโอไอ้ปัญญานี่เนี่ยบาลุไปราตื่นไปราตื่นไปတော့อดิเวยะบาได้รู้ขันธายะยินเนี่ยขันธาลิชอบมียินเนี่ยบวชยะยินบาลุดารู้โอญินาญินตียินอเมยสิเนขันธายะลุสิยินนังขันธาก็แลบารู้โซยิญญินปูมาญินจองยะยินสินเยยินงูจุยะยินนี่อเมยရှိနေတာအဲ့ဒီဒုက္ခတွေရှိမှမသိလို့တတ္တဝါတွေကဘဝမှာဘာဖြစ်နေတာလဲမြစ်ချိုက်ပြောချွေးနေတာမသိတာကိုဘာခေါ်တော့ဝိသာအဟုတ်ပညာနဲ့သိလာတော့ဒီခန္ဓာမျက်မြင်ရတဲ့ဘဝကိုမပြောချွင်ဘူးမနှိမ့်မြူဘူးမတွေ့တာဘူးဟုတ်ကဲ့အဲ့တော့ဒီပညာမျိုးဟာဘယ်မှာမှရှာလို့မရပါဓမ္မဒေသနာမှလာရပါတယ်အဲ့တော့ကျွန်တော်တို့လူဒီဘုရားရှင်ပေးခဲ့တဲ့ထူးမြတ်တဲ့ဓမ္မယန္နာကိုရအောင်သိမ့်ပိုက်ပြီးမိမိဘဝအတွေ့အကျိုးတူများရအောင်ကြိုးစားနိုင်ကြပါစေကျွန်တော်တို့ခဏနားမယ်ပြီးတော့မှတရားထိုင်မယ်နားကြအောင်